လုံးပဲမင်္ဂလာပါဒီနေ့ Oppo ကနေပြီးတော့နောက်ဆုံးထပ်ရှိထားတဲ့ Oppo Reno 10X Zoom ကို unboxing လုပ်ပေးသွားမှာဖြစ်ပါတယ်အခုနလက်ထဲမှာရှိနေတာကတော့ Oppo Reno 10X Zoom ပါသူ့ရဲ့ packaging ဘူးပုံစံကတခြား packaging ဘူးပုံစံတွေနဲ့မတူဘဲနဲ့ပို့ပြီးတော့ share ရယ်ပြီးတော့ဘူးပြင်မဲ့ဒီဇိုင်းကတိတ်ပြီးတော့ပြောစရာမရှိဘူးရှင်းရှင်းလင်းလင်းပဲ triple camera ပါတဲ့ဖုန်းရဲ့နောက်ကျောဘက်ဒီဇိုင်းကို print လုပ်ထားပါတယ်ကဲ unboxing စလိုက်ကြရအောင်အခုဘူးဖွင့်လိုက်တာနဲ့ပထမဆုံးတွေ့ရတာက Oppo Reno 10X Zoom မှာဖုန်းရဲ့ pop-up plastic ပေါ်မှာ highlighted feature ရေးထားပါတယ်အဲ့ဒါတွေကတော့ 10X Hybrid Zoom 6.6 OLED panoramic screen ultra night mode 4065 mAh battery volt 3.0 flash charging တွေဖြစ်ပါတယ်။ကဲဖုန်းခဏလေးပေးထားရမယ်နော်။နောက်ထပ်အထဲမှာတွေ့ရတာက Oppo 10X Zoom အတွက်ကာဗာပါဒီကာဗာကတွေ့နေကြကာဗာပုံစံနေနဲ့တူဒီအနောက်ဘက်မှာဆိုလို့ရှိရင်လည်းခက်တော့လောက်ထားတော်တော်လေးကိုကြီးတယ်ဒီဘက်အတွင်းပိုင်းမှာဆိုလို့ရှိရင်လည်းဖုန်းကိုထိခိုက်မှုမရှိအောင်လို့ဂရီဘာသားတွေနဲ့ပြုလုပ်ထားပြီးတော့ဒီအနောက်ဘက်မှာဆိုရင်လည်းကန်ရတာ soft touch feeling မျိုးရပါတယ်နောက်ထပ်ဘူးထဲမှာပါတာတွေကတော့မိနစ်30နဲ့ 75% လောက်ထိအားအမြန်ဆုံးသွင်းနိုင်မဲ့ volt 3.0 fast charging နဲ့ USB type C cable ပါပါတယ်ဒီပေါ်ဘက်အကန့်မှာတော့ earphone ပါပါတယ် earphone လေးကဒီဇိုင်းလေးမဆုံးချစ်စရာလေးသူကအနက်ရောင်တစ်ခုလုံးကိုမှအစိမ်းရောင်အနားလေးကွက်ထားတာတော်တော်လေးကိုမိုက်တယ်ဆက်ဆောင်မှုရှိတယ်ကြည့်ရတာက Bluetooth earphone တော့မဟုတ်ဘူး Type C ဖြစ်ပါတယ်ဒီမှာပါ rubber ဆိုအပိုလေးလည်းပါပါတယ်ဘူးထဲမှာနောက်ဆုံးကျန်တာက single အထုပ်သွင်းလုပ်လို့ရမယ် SIM ejector 2ဖြစ်ပါတယ်ဒီတော့ဖုန်းကိုကြည့်အောင်နော် plastic ကိုခွာလိုက်မယ်လက်ထဲမှာကန်ရတာတော့တော်တော်လေးကိုမိုက်တယ်ဒါပေမဲ့နည်းနည်းလေးတယ်လို့တော့ခံစားရတယ်ဒီဇိုင်းမိုင်းအောင်တော့နည်းနည်းရှူလိုက်ဒီဇိုင်းမိုင်းမှာသဘောကျမိတာကဒီနောက်ဘက်က triple camera ကအပြင်ဘက်ကိုထွက်နေတဲ့ camera ဘက်မပါဘဲနဲ့ camera lens တွေကတညီရဲ flash ဖြစ်နေပါတယ်6x optical zoom နဲ့ 10x hybrid zoom ထိရိုက်လို့ရတဲ့ကင်မရာကို body နဲ့တညီရဲဖြစ်အောင်တိစောက်ထားတဲ့ကတော်တော်လေးကိုချီချူကိုကောင်းပါတယ်။နောက်ပြီးတော့ဖုန်းကိုတနေရာပေါ်တင်ထားတဲ့အခါမှာကင်မရာ lens တွေချင်းမိတာမျိုးမဖြစ်အောင်ဒီ triple camera ရဲ့ဒီအောက်နားလေးမှာ ODOT ဆိုတဲ့အဆက်လေးပါပါတယ်။ဒီ ODOT လေးကဒီဖုန်းနောက်ကျောဘက်ကအောက်ဘက်နဲ့ထိနေတာမျိုးမဟုတ်ဘဲနဲ့အပေါ်ကျနေအောင်လုပ်ထားပါတယ်။အခုဒီရောင်ကတော့ jet black color ဖြစ်ပါတယ်။နောက်ထပ် ocean green ဆိုတဲ့အရောင်နဲ့လေးလာပြီးတော့ ocean green color ကဒီအနောက်ဘက်မှာဆိုလို့ရှိရင် Oppo A10 Pro လိုမျိုး matte finish ဖြစ်ပြီးတော့အခုဒီ jet black color ကတော့matte coat တွေမပါဘဲနဲ့အနောက်ဘက်မှာ glossy ပုံစံဖြစ်ပါတယ် 3.5mm audio port တော့မပါဘူးဒီအောက်ဘက်မှာ USB type C port နဲ့ speaker တော့ပါပါတယ် SIM slot ကတော့ dual SIM ဒါမှမဟုတ်လို့ရှိရင် SIM card တစ်ခဲနဲ့ micro SD ကထည့်လို့ရတဲ့ hybrid SIM slot တော့ပါပါတယ်ဒီဘေးဘက်မှာဆိုလို့ရှိရင် power button နဲ့ volume button တွေကတော့နည်းနည်း loose ဖြစ်နေတယ်လို့ခံစားရတယ်။ဒီဇိုင်းမမိပြီဆိုတော့ဖုန်းကိုပေါအောင်ဖွင့်ကြည့်ရအောင်။ Display က screen to body ratio 93.1% ရှိတဲ့ full screen OLED panoramic display ဆိုတော့အခုမြင်ရတဲ့လောက် display quality ကမိုက်တယ်လို့ပြောလို့ရတယ်။ color ကလည်းဆူဆူပြပြရှိရယ် full screen display နဲ့ဆိုတော့ selfie camera အတွက် shark fin ငမန်းစုတောင်ပုံစံလုပ်ထားတဲ့ pop-up camera ကိုသုံးထားပါတယ်။ selfie mode ကိုပြောင်းလိုက်တာနဲ့ camera ကထွက်လာတော်တော်လေးကိုမြင်ပါတယ်။ Snapdragon 855နဲ့ဆိုတော့ performance ပိုင်းမှာစိုးရိမ်စရာမရှိဘူးလို့ထင်ပါတယ်။အသေးစိတ်ကတော့ full review မှာလာပါမယ်။ကဲနောက်ဘက်ကိုကြည့်ရအောင်။ကဲ sticker လေးခွာလိုက်မယ်။ဒါလေးကပထမတော့တွေ့တဲ့ဘူးဖုန်းပေါ်ဒီဇိုင်းလေးတိုင်းပဲเนาะကြည့်လိုက်တော့ဒီကင်မရာသုံးလုံးမှာအပေါ်ဆုံးက48 megapixel main camera အလယ်က8 megapixel ultra wide camera အောက်ဆုံးကတော့13 megapixel periscope zoom lens camera ပါကဲဒီတော့ 10x hybrid zoom ကိုစမ်းကြည့်အောင်เนาะ
optical zoom က 5x အထိပဲရတယ်ဒါပေမဲ့ digital zoom နဲ့ပေါင်းပြီးတော့ 10x ဆွဲလို့ရပါတယ်ဒီဆိုဝယ် 10x ဆွဲတာတော့မှဒီတိရမ်းကြောင်အခုနနာနဲ့15ပြီလောက်ဝေးရဲ့စာအုပ်စင်ကိုခုရိုက်နေတာပါစာအုပ်စင်မှာရှိတဲ့စာအုပ်အဖုံးမှာရှိတဲ့စာလုံးတွေကအခုနနာစာဖတ်လို့ရတယ်ဆိုဝယ်အခုကတော့ unboxing နဲ့ first impression ဆိုတော့ဒီလောက်ပဲပြောလို့ရပါသေးတယ်အခုနာတို့ကဒီဖုန်းကိုစမ်းသပ်ဖို့အတွက်အချိန်2ပတ်ရထားပါတယ်ဒါကြောင့်မို့လို့အသေးစိတ်ကိုတော့ full review မှာထပ်ပြီးတော့တင်ဆက်ပေးပါမယ် full review မှာပြန်ဆောင်မယ်နော်